COVID ကာလအတွင်းမှာအီမာနီယယ်လူရီအနေနဲ့စီဘူးလီလာဖို့အကြောင်းအရာတွေနဲ့ပတ်သက်လို့ကိုနေနဲ့တင်ပြဆွေးနွေးခဲ့တယ်မျှဝေခဲ့တာဖြစ်ပါတယ်အဲ့တော့ဒီနေ့ခေါင်းစဉ်ကတော့ ကျွန်တော်တို့အနေနဲ့အကြံမင်းဘာသာပြန်လည်လို့ရှိရင် အခက်အခဲကြီးစိန်ခေါ်မှုတွေမအောင်မြင်မှုတွေကိုကျော်လွှားနိုင်မယ်ဆိုတဲ့ကိစ္စဖြစ်ပါတယ်။ဒီကောင်းစဉ်ကိုအနေနဲ့စာအုပ်ကိုထုတ်ထားတဲ့လူကတော့မြန်မာနိုင်ငံကိုရောက်လာတဲ့ဂျွန်စီမက်ဆ်ဝဲလ်ဆရာကြီးဖြစ်ပါတယ်။ဒါပေမဲ့သူ့ရဲ့အရေးသားတွေကိုအခြေခံပြီးတော့ကျွန်တော်အနေနဲ့နားလည်တဲ့ပုံစံနဲ့မျှဝေမှာဖြစ်ပါတယ်။ဒါလေးကတော့အရေးကြီးတဲ့ကိစ္စတစ်ခုဖြစ်ပါတယ်
ဒါပေမဲ့ဒီအဆုံးရှုံးကိုကြောက်နေတော့အားလုံးလူချင်းနဲ့အောင်မြင်မှု success ရနိုင်မှာမဟုတ်ပါဘူးလူတွေတင်တာတော့စူးစမ်းလိုက်တာနဲ့အောင်မြင်မယ်ဆိုပြီးတော့တန်းပြီးအောင်မြင်မှုရမယ်လို့လူတွေကမျှော်လင့်ကြတယ်တောင်းတကြတယ်ဖြစ်နိုင်မယ်လို့လည်းထင်နေကြတယ်တကယ်တော့ဖြစ်စီချင်တာတော့လုပ်တဲ့ကံမှာအမရရှိမယ်မအောင်မြင်တာရှိမယ်ဒီမအောင်မြင်တာအမတွေကိုကြော်လွန်နိုင်ပြီးဆက်ပြီးစူးစမ်းမှာဖြစ်တယ်အဲ့လိုဆက်ကဆက်ကစူးစမ်းပြီးတဲ့အခါမှာအတွေ့အကြုံတွေရပြီးတဲ့အခါမှာသင်္ကန်းစာတွေရပြီးတဲ့အခါမှာမှမိမိလိုချင်တဲ့ရည်မှန်းချက်ဖြစ်တဲ့အောင်မြင်မှုရနိုင်မှာဖြစ်ပါတယ်။ဒါကြောင့်မို့ဆရာကြီးဂျွန်စီမက်ဆ်ဝါပြောတာတော့ failing forward ဆိုတာပါလေဆိုရင်ခုနီနဲ့လဲကျသွားတဲ့အခါမှာပြန်ထောင်လာဖို့လိုတယ်။အမှန်ယဉ်ကျေးမှုနဲ့နှွယ်ပြီးပြောမှရင်ပြစ်တမ်းတော့လိုပဲ။ပြစ်လိုက်တဲ့အခါမှာပင်ညာကြကြပြန်ထောင်ဖို့လိုတယ်။ဒါပေမဲ့အဲ့လိုဖြစ်တဲ့အခါမှာကိုယ့်ရဲ့အမှားမအောင်မြင်မှုကနေသင်္ကန်းစာယူဖို့လိုတယ်။ပြီးတော့မှဒီတဲ့ကောင်းတဲ့ဥတီချက်ယူရချက်ရောက်အောင်ရွှေ့ဖို့လိုပါတယ်။လူတွေအားလုံးကိုတိုက်တွန်းအားပေးချင်ပါတယ်။ကျွန်တော်တို့အားလုံးကယူရထားတဲ့အတိုင်းဖြစ်ချင်မှဖြစ်ပါမယ်။မအောင်မြင်တာရှိမယ်။ဆုံးရှုံးမှုတွေရှိမယ်။အတားအဆီးတွေရှိမယ်။အခက်အခဲတွေရှိမယ်။စင်ကုန်မှုတွေရှိမှာပါဒါပေမဲ့ဒါရီယိုအားလုံးကိုကြော်လွှားနိုင်ပြီးတော့မိမိလူချင်းတဲ့ရည်မှန်းချက်ရအောင်စူးစမ်းဖို့ပဲတိုက်တွန်းချင်ပါလေ။ဒါကြောင့်မို့ကိုယ်အနေနဲ့မအောင်မြင်တာကိုဆုံးရှုံးတာကိုဆရာတယောက်အနေနဲ့ယူဆပါ။လူချင်းတာသင်္ကန်းစာယူပါ။ Undertaker လို့ခေါ်တဲ့သူ့ဘာရာစာဆုံးရှုံးပြီးဆိုတော့ပြီးပြီးငါမှာတော့ဘဝဆုံးပြီလို့မထင်ပါနဲ့။အခိုက်တအတားဆီးဖြစ်တာပါ။လုံးဝဆုံးရှုံးတာမဟုတ်ပါဘူး။ခဏလေးပါကိုလိုဂျင်နဲ့လန်ကီမချောမွေပေမဲ့လမ်းချော်ပြီးခဏလေးအပြင်ရောက်သွားတာပါပိတ်ထားတဲ့လမ်းမဟုတ်ပါဘူးဒါကြောင့်မို့ကိုအနေနဲ့စူးစမ်းကြပါမအောင်မြင်တော့ရင်ဆိုင်ကြပါမအောင်မြင်မှုကနေသင်္ကန်းစာယူကြပါလို့ကျွန်တော်အနေနဲ့တောင်းဒါပေမဲ့ကိစ္စအရေးကြီးဆုံးကပါလေခဏခဏမှားပါစောစောမှားပါဒါပေမဲ့မှားတဲ့အခါမှာအရှိကိုမှားပါဒီလိုမှားဖို့လိုတယ်မှားမှလည်းအောင်မြင်မယ်လို့ကျွန်တော်အနေနဲ့မြင်ပါတယ်လူတွေကမှားရင်ကြောက်ကြရင်ဒါပေမဲ့သိထားဖို့ကဘောမှာမှားမှာပဲဘယ်တော့မှားမလဲဆိုတာမသိတာတခုပဲရှိရေးကြည့်တာကအမှားနဲ့ရင်ဆိုင်တဲ့အခါမှာဆုံးရှုံးမှုနဲ့ရင်ဆိုင်တဲ့အခါမှာကိုတူကျင်တာမဖြစ်တဲ့အခါမှာကိုအနေနဲ့ဘယ်လိုတုတ်ပြန်မလဲဆိုတာအရေးကြီးပါတယ်ဒါကြောင့်မို့ကျွန်တော်အပြေးကျင်တာတော့လူတိုင်းဟာကိုယ့်အရှိမအမှားဆိုတာရှိမယ်အမှားတွေကိုကြိုတင်စဉ်းစားဖို့ဒူတယ်အဲ့ဒီအမှားတွေကြော်လွှားပြီးတော့ကိုယ့်ကိုယ်ကိုယုံကြည်မှုအပြည့်နဲ့ရှေ့လျှောက်ဖို့လိုပါတယ်ဒါကြောင့်မို့သင်္ကန်းစာ3ရပ်ကိုတင်ပြဖို့ဖြစ်ပါတယ်အရေးကြီးဆုံးကတော့မှားတာကိုယ့်အပြည့်မရှိရင်တော့နောက်အနာဂတ်အတွက်အောင်မြင်မှုရဖို့ကတော့ကိုယ့်တောင်းရှိတယ်ဆိုတာမမိပါနဲ့ပြီးတော့မှအမားကိုအကျိုးရှိရှိအသုံးချနိုင်မှုလိုပါလေအမားကနေတစ်စက်မအောင်မြင်မှုတွေတစ်စက်ဆုံးရှုံးမှုတွေတစ်စက်ကိုယ်အနေနဲ့သင်္ကန်းကြဖို့ယူပါလေ
ပြီးတော့မှကိုယ်မှာရှိတဲ့အခွင့်အရေးတွေကအရေးကြီးတဲ့အချက်၃ချက်ကိုရွေးချယ်မယ်စဉ်းစားပါကိုအနေနဲ့မားခဲ့တာတော့မတတ်နိုင်ဘူးကိုအနေနဲ့မားတာမားမားဒါပေမဲ့ကိုအနေနဲ့အမားကြီးဖြစ်တာဒီကိုအပြစ်ကြောင့်လို့မပြောပါနဲ့ကိုမှာတောင်းရှိတာတော့အနာဂတ်မှာအမှန်ကြီးဖြစ်ဖို့အောင်မြင်မှုတွေရဖို့ဖြစ်ပါတယ်ကိုအနေနဲ့မားတဲ့ဘဝမှာမူတည်ပြီးတော့ကိုအနေနဲ့ပူဆွေးနေမယ်တောကတွေရောက်နေမယ်အဲ့နုံနေရမထွက်နိုင်ဘူးဆိုရင်တော့ကိုယ့်အတွက်အဆင်မပြေလောက်ပါဘူးဒါကြောင့်မို့ကိုအနေနဲ့အဲ့ဒီအသည့်ကိုအခြေခံပြီးတော့အောင်မြင်မှုရအောင်ကြိုးစားပါကျွန်တော်အနေနဲ့ဒီသူတို့အနေပတ်သက်လို့လှုပ်ထားတဲ့စမ်းသပ်ချက်တစ်ခုကိုတင်ပြခြင်းပါတယ်ဆရာမတစ်ယောက်ကကျွန်တော်တို့ဒီကျွေတို့တဏ္ဍာပေးတဲ့နေရာမှာအုပ်စုနှစ်စုခွဲပါတယ်တဏ္ဍာသားတွေတစ်ခုကတော့ဘာပြောရလဲဆိုရင်မင်းတို့ကိုအမှတ်ပေးတာဘာနဲ့ပေးမလဲဆိုရင်ဒီကျွေတို့ပစ္စည်းအမျိုးအမည်ဘလောက်ထုံးနိုင်တဲ့ပုံမှာမူတည်ပြီးအမှတ်ပေးမှာဖြစ်တယ်တခုကတော့နောက်တစ်ဖွဲ့ဦးတော့တခုပဲလုပ်ဒါပေမဲ့တခုကအကောင်းဆုံးဖြစ်အောင်လုပ်ဆိုပြီးတော့ရွေးချယ်မှုနှစ်ရပ်ပေါ့တစ်ဖွဲ့ဦးတော့အများဆုံးထုတ်အောင်စဉ်းစားရည်စဉ်းစားစီခြင်းနဲ့ဆောင်ရွက်စီခြင်းနဲ့ဒုတိယအဖွဲ့ကတော့တခုပဲထုတ်ဒါပေမဲ့ထုတ်တဲ့ဟာအကောင်းဆုံးဖြစ်အောင်လုပ်ဖို့စဉ်းစားပါတယ်အဲ့ဒီခါကျတော့ဘာတွေ့ရလဲလို့ပြောရင်နော်ရှိအများကြီးထုတ်တဲ့လူကပုံပြီးအဆင်ပြေတာတွေ့ရတယ်ဘာကြောင့်ဖြစ်လဲဆိုရင်အများကြီးထုတ်ရတဲ့အခါကျတော့တစ်ခုမှားသွားရင်တစ်ခုပဲထုတ်နေရတယ်တစ်ခုမှားသွားရင်အဲ့ဒီအမှားကြောင့်ဘလို့မှပြင်လို့မရဘူးအများကြီးမှားတဲ့အတွက်ကတော့ဖြစ်ဖို့လိုတယ်ဒါကြောင့်မို့ကိုယ်အနေနဲ့တစ်ခုပစ္စည်းတစ်ခုလည်းမလုပ်ပဲနဲ့ပစ္စည်းအများကြီးထုတ်လို့တဲ့အခါမှာပစ္စည်းအများကြီးထုတ်လို့တဲ့အခါမှာအမှားတွေလည်းရှိမယ်သို့တော်လည်းအဲ့ဒီအမှားတွေကနေသင်္ကားစာယူနိုင်တဲ့အတွေ့အကြုံကိုပြောတာရှိပါတယ်မကျင်တော့လူတိုင်းကိုလူငယ်တွေအထူးသဖြင့်အမှားတွေရင်ဆိုင်ရမင်းမအောင်မြင်တာတွေတွေ့မင်းအလုပ်လျှောက်တယ်မရဘူးစီးပွားရေးလုပ်တယ်ပြက်တယ်ဒါပေမဲ့အဲ့ဒီအမှားတွေကကိုယ့်အနာဂတ်တွေအောင်မြင်မှုတွေခြေလှမ်းတွေဖြစ်တယ်လို့ပြောပါတယ်ပုဂ္ဂိုလ်ကိုသိပြီးဖိအားမပေးပါနဲ့ဒါတွေကြည့်ပြီးတော့ကိုယ်အနေနဲ့ဘာကြောင့်မှားလဲဆိုတာကြီးကိုသိပြီးစဉ်းစားတာတက်ကိုကိုယ်အနေနဲ့မင်းများမှားဖို့လိုတယ်မင်းများမှားရင်မင်းများမှားတဲ့အမှားကနေတဆင့်ကိုယ်အနေနဲ့အတွေ့အကြုံတွေရမယ်နားလည်မှုတွေရှိမယ်အဲ့တော့အမှားထက်တဲ့လုပ်ရင်းနဲ့ကိုယ်အနေနဲ့ပြုပြင်နိုင်တဲ့အခြေအနေရှိတယ်လို့ပြောလို့ရပါတယ်အဲ့ဒီခါကျတော့စဉ်းစားဖို့လိုတာကအမှားကိုဒီခြေလမ်းတော့ကိုယ်ခေပင်မနဲ့ခေလမ်းမှာဒီတော့ကြောက်တုံးလေးတွေခုထားတဲ့အတိုင်းကြောက်တုံးလေးတွေပုံမှန်ကိုယ်ကရှောက်သွားဖို့လိုပါတယ်ဒါဒီအားလုံးကအခွင့်အရေးတွေဖြစ်တယ်လို့ကိုယ်အနေနဲ့ပြင်ဆင်ခြင်းပါတယ်အခုရှိတာကတော့ကိုယ်အနေနဲ့အစတွေကအမှားကဘာဖြစ်လဲဆိုတဲ့အတွက်အမှားလုပ်ဖို့ရွယ်ပြီးမလုပ်ကြပါနဲ့ရေးကြည့်တာပေါ်လာတဲ့ကိုကြီးမှအကောင်းဆုံးဖြစ်အောင်လုပ်သို့တော်လည်းကိုတက်နေမြလုပ်ရနေမှားတယ်ဆိုတော့ဒါကိုလက်ခံနိုင်မှုလိုပါတယ်ဒါကြောင့်မို့ကိုနေနဲ့ရွယ်ချက်ရှိဖို့လိုပါတယ်မိမိမှာကိုဘဝနဲ့ပတ်သက်လို့ရွယ်ချက်ရှိရမယ်ဥတည်ချက်ရှိရမယ်ပြီးတော့မှတယောက်တည်းလုပ်လို့မရဘူးတယောက်တည်းနေလို့မရဘူးတယောက်တည်းဆက်ဆံလို့မရဘူးအခုဆိုပိုသိတယ်ကိုဗစ် -19 ရောက်လူတွေကကင်းကွာနေကြတယ်လူတွေစိတ်ညစ်နေကြတယ်ပြည်စည်းမှုတွေများတယ်တယောက်နဲ့တယောက်ထိတွေ့ကြပါဆက်ဆံကြပါတယောက်နဲ့တယောက်ပေါင်းသင်းကြပါတယောက်နဲ့တယောက်ဝေးနေပေမဲ့ social distance မဖြစ်ဖို့အရေးကြီးလာပါတယ်ပြီးတော့မှကျွန်တော်အမြဲတမ်းပြောနေတယ်လူငယ်တွေအားလုံးအားပေးယူပါတယ်အကောင့်မြင်စိတ်ရှိပါ negativism မလုပ်ပါနဲ့တချို့ရရှိတယ်ပြောလိုက်တာနဲ့မကောင်းတာကိုစပြောတယ်ရေးကြည့်တာတကယ်တော့ဒါပြုစုရမှာဖြစ်တယ်အကောင့်ကိုမြင်နေအောင်လို့ရေးကြည့်တာကိုယ့်ရဲ့စိတ်ကိုပြင်းကိုယ့်ရဲ့စိတ်ကအကောင့်မကြည့်မယ်မကောင်းတာကိုလုံးဝမကြည့်တဲ့လူဖြစ်အောင်ကိုယ့်အနေနဲ့တိုက်တွန်းစီခြင်းပါတယ်ဒါကြောင့်မို့မာဂျင်နာတော့ရေးကြည့်ဆိုတာမင်းများမအဲ့ဒီမင်းများမပြီးအဲ့ဒီမင်းများမအနေအရှိကိုချော်လဲတဲ့ပုံစံနဲ့နောက်ကိုချော်လဲတာမဟုတ်အရှိကိုချော်လဲတာပြီးတော့မှကိုယ့်ရဲ့အတားအဆီးတွေကိုကိုယ့်အနေနဲ့အချိန်ကုန်ခံပြီးမစဉ်းစားဘဲနဲ့ထပ်ထပ်မှားပြီးတော့ထပ်ထပ်ပြင်ပြီးတော့ထပ်ထပ်အောင်မြင်အောင်ကြိုးစားဖို့ကျွန်တော်အနေနဲ့ပထမပိုင်းစဉ်းစားဖို့လိုပါတယ်အချို့တွေကတော့ဒီနှစ်ခုအရှိမမလားနောက်မမလားအမားတစ်ခုပြင်သူများကိုပြစ်တင်တယ်ပြစ်မတင်ပါနဲ့ကိုကိုကိုတောင်းယူပါဒီအမားကြီးပဲထပ်လုပ်တယ်လုပ်เสียမလိုပါဘူးသင်္ကန်းစာယူပါပြီးတော့မှနောက်မတော့မှမမဘူးလို့ကိုယ်စိတ်ထဲထင်တာတကယ်တော့အမားကရှိမှာလူတယောက်တိုးတက်တယ်ဆိုတော့မားတာနဲ့တိုးတက်တာ
ပြီးတော့မှကိုယ်အနေနဲ့အများအားမမယ်လို့ထင်လို့မရဘူးအကောင်းပဲမြင်ရမယ်ဟာအရင်တော့မိဘပလာတိုင်းမဲ့ဒီတိုင်းမဲ့လက်ခံနေဆိုတာမျိုးမဟုတ်ဘူးကိုယ်အနေနဲ့ပြီးတဲ့ပုံမှန်မူတည်ပြီးတော့စဉ်းစားတာမဟုတ်ပဲနဲ့ကိုယ့်ကိုယ်ကိုယ်လည်းအထင်မသေးပါနဲ့ငါအမကြီးငါမေရန်တို့မှမှပဲလို့မထင်မဲနဲ့ကိုယ့်ကိုယ်နဲ့အရှုံးမပြီးပါနဲ့အသက်ဆောင်ကိုရွေးချယ်ပါစင်ကုန်မှုတွေကိုလက်ခံပါကိုယ်အနေနဲ့ခင်မမီတော့တဲ့အတွေးတွေကိုပယ်ပါလို့ကျွန်တော်အနေနဲ့တိုက်တွန်းချင်ပါတယ်အောင်မြင်မှုရတာမှကိုယ့်အတွက်သင်္ကန်းစာမရှိပါဘူးအမားလုံးမှကိုယ့်အတွက်သင်္ကန်းစာရပါမယ်ဒါပေမဲ့အမားပေါ်မှာအခြေခံပြီးတော့မိမိရဲ့အကျင့်စာရိတ္တကိုပြုစုနိုင်အောင်ပြောထောင်နိုင်အောင်ပြုမြင်နိုင်အောင်ကြိုးစားပြီးဖို့ကျွန်တော်တိုက်တွန်းချင်ပါတယ်ဒါကြောင့်မို့အမားတကယ်မားတာပါလေအမားနဲ့ပတ်သက်လို့ရတဲ့သင်္ကန်းစာကိုမယူနိုင်တော့မှတကယ်အမားလူတွေအားလုံးကဒီအမတ်ကိုအမားတွေကိုထထထထလုတ်တယ်။ဘာကြောင့်လဲ။အမားကနေသူတို့သင်္ကန်းစာမယူတတ်လို့။အမားကြီးလုတ်ပြီးတဲ့အခါမှာနောက်တက်မမအောင်မပြေနိုင်လို့။ဒါကြောင့်မို့သူဖြစ်နိုင်ရည်ကိုအပြည့်အဝမရတဲ့လူတွေအများကြီးတွေ့ရပါတယ်။ဒါကြောင့်မို့အောင်မြင်တဲ့လူတွေအားလုံးကဗာလက်ခံနေဆိုရင်အောင်မြင်မှုလမ်းကြောင်းတွေအမားကြီးနဲ့ပြေဝနေတာ။အမားကြီးပေါ်မှာအခြေခံပြီးတော့အမားဒီပုံမှာနေပြီးတော့မှအောင်မြင်မှုရတာဖြစ်ပါတယ်။ဒါကြောင့်မို့မာဂျင်နာရောကိုမမွေးရတဲ့အခြေအနေတွေမကောင်းတော့အကူရေးယူပါ။ဖြစ်မတင်ပါနဲ့။ဟောမျိုးရိုးဗီဇအခြေအနေမကောင်းဓာရီကအတွေ့အကြုံတွေဓာရီကအခွင့်အရေးတွေပဲ။ပြဿနာလို့မစဉ်းစားနဲ့။ပြဿနာမဟုတ်ဘူးဒါကအခွင့်အရေးတွေပဲ။ပြီးတော့မှအမားတွေကကိုယ့်ကိုသင်္ကန်းစာပြီးတယ်လို့အမြင်နဲ့မြင်မှုကျွန်တော်တိုက်တွန်းချင်ပါတယ်။ဒါကြောင့်မို့ကိုနေတဲ့အရှိကိုလေပြီးမှားဖို့ကျွန်တော်တို့စဉ်းစားဖို့ပြုတယ်။ကိုနီနဲ့အမားကိုမူတည်ပြီးတော့ပြုပြင်စရာတွေပြင်ပါ refine ဒီတဲ့ကောင်းအောင်ကိုကျူးစားပါ။ကြီးကြီးဆုံးကကိုနီနဲ့မှားတာဒီဒီချိန်ပဲမှားတာအများအားမှားနေရမလို့ကိုကိုတင်လို့မရ။ဒီအမားပေါ်မှာမူတည်ပြီးတော့တိုးတက်အောင်ကိုနီနဲ့လေးလာဖို့လိုတယ်။ကျူးစားဖို့လိုတယ်။ထပ်တလဲလဲကျူးစားတဲ့စိတ်မွေးဖို့လိုအပ်ပါတယ်။တချို့ကတကွာတော့မှားနေပြီ။ကျုပ်မားတာတခါမှကျုပ်ကအမြဲတမ်း I'm a failure ကျုပ်ကတော့သုံးလုံးကိုမရတဲ့လူလို့ကိုယ့်ကိုယ်ကိုမထင်ပါနဲ့ငါဒီချိန်မှနေအဲ့ဒီပုံမှာငါသင်္ကန်းစာရအောင်လုပ်မယ်နော်မမအောင်ငါကြိုးစားမယ်ဆိုရဲစိတ်ကိုမွေးဖို့ကြီးကြီးပါမလျှော့ပါနဲ့နော်ကျွန်တော်လူမျိုးကလျှော့တတ်တယ်စိတ်တတ်ဒီကြပြီးလုပ်ကြည့်တယ်မရတာနဲ့မလုပ်တော့တချို့တွေကမအောင်မြင်ဘူးအောင်မြင်တဲ့လူနဲ့မအောင်မြင်တဲ့လူနိုင်တဲ့လူနဲ့ရှုံးတဲ့လူဘာကွာလဲရှုံးတဲ့လူကလက်လျှော့လိုက်မကြိုးစားတော့လက်ခံလိုက်တယ်ငါတော့မဖြစ်နိုင်တော့ဘူးအဲ့တော့အဲ့လိုမဖြစ်နိုင်တော့ဘူးလို့စဉ်းစားလိုက်ဘယ်တော့မှနိုင်မှာမဟုတ်ရှုံးတဲ့လူပဲဖြစ်မှာပဲလို့သတိပေးခြင်းပါတယ်ဒါကြောင့်မို့ကိုနီနဲ့ကိုအတိတ်ကိုကိုကိုတတ်မှတ်တာမျိုးမဖြစ်ပါစေနဲ့အတိတ်ကအတိတ်ပဲမတတ်နိုင်ဒီပါမျိုးရိုးဗီဇဒါဒီတိုင်းဒါပေမဲ့အရေးကြီးတာကိုယ့်ရဲ့အနာဂတ်အတွက်ကိုယ်ဖန်တီးနိုင်တယ်။အဲ့ဒါလေးကိုတော့ကိုယ်အနေနဲ့စဉ်းစားဖို့လိုပါတယ်။အခုရှိတာကရတဲ့သင်္ကန်းစာတွေကိုယူပါ။ရတဲ့သင်္ကန်းစာတွေကအတွေ့အကြုံတွေပါ။ကိုယ့်ဘဝအတွက်တကယ်ကိုတမှုရှိတဲ့အတွေ့အကြုံတွေ။ဒါရုံကြောက်စရာမလိုဘူး။ကိုယ့်ရဲ့အောင်မြင်မှုအတွက်အမားတွေကအမားနေနဲ့လမ်းခင်ပြီးသွားမှာဖြစ်ပါတယ်။အောင်မြင်မှုလမ်းကြောင်းမှာအမားတွေပေါ်မှာခြေနှင်းမှုလိုအပ်ပါတယ်။ဒါကိုလက်ခံမှုလိုတယ်။မှန်ကန်တဲ့စိတ်ထားနဲ့လက်ခံမှာဖြစ်ပါတယ်။ကြီးကြီးဆိုတာမမကြောက်လို့မလုပ်တာအဆိုးဆုံးပဲကျွန်တော်နိုင်ငံမှာအဲ့ဒီစိတ်ကြီးမွေးနေတာကျွန်တော်တွေ့ရတယ်မမကြောက်တော့ဘာမှမလုပ်ဘာမှမလုပ်တော့ဘာမှမဖြစ်ဘူးမတော့မမောင်းဘာမှမဖြစ်တာရှိတယ်ဒါကြောင့်မို့အတိတ်ကဖြစ်တဲ့အမားမနေ့ကဖြစ်ခဲ့တဲ့အမားကိုနှစ်ဖန်တွေ့ကျူးစားအားထုတ်မှုတွေမရောပါစေနဲ့လို့တိုက်တွန်းချင်ပါတယ်ကြီးကြီးဆိုတာကိုယ်နည်းနဲ့ဘယ်တော့မှမခဲ့လေအဲ့ဒီအမားပေါ်မှာမူတည်ပြီးတော့သင်္ကန်းစာဘာရီရခဲ့တယ်။ကိုလုတ်တဲ့ခါတိုင်းအမြဲတမ်းမှတ်မယ်လို့မပြောနဲ့။ခက်တာကကိုကမှားမှာမှားတဲ့ကမှာအဲ့ဒီအမားကနေကိုဘဝအတွက်ကိုအလုံးအတွက်အကောင်းဆုံးဖြစ်အောင်စဉ်းစားဖို့လိုအပ်မှာဖြစ်ပါတယ်။ဒီပုံလေးသိသဘောကျလို့ပါ။ Learn from the past အတိတ်ကနေသင်္ကန်းစာယူပါ යි ။ Think of the future အနာဂတ်ကိုစဉ်းစားပါ။ဒီမှာပစ္စုပန်အတိတ်အနာဂတ်ရှိတဲ့အခါမှာအတိတ်ကသင်္ကန်းစာယူဖို့လိုတယ်အနာဂတ်အတွက်ညှို့နှင်းချက်အိမ်မက်နဲ့အသက်ရှင်ဖို့လိုတယ်ပစ္စုပန်မှာ
โอเคครับเนี่ยเสียอีอาเมโกเมียมีเมียนหลูบากาซงเวบนาอีฉะป่าวมาวนยามีเมียนทาลงยามาเลยครับเนี่ยโอเคเรารู้ซงเยซงเวบนาเยลิงเลโกแล Facebook ไลฟ์สตรีมเยคอมเมนต์มาเทไปทามาเลยครับเนี่ยโอเคครับเนี่ยเสียอีปฐมาเยเมปฐมาซงเมโกว่าတော့อานาดาโกบลูဖြောင်းมาเลยเด้ครับเนี่ยโอเคဒီကနေ့တော့ဟိုဗမာလူမျိုးကအာနာရီအာနာရီဆိုတဲ့စကားလုံးတို့နိုင်ငံသားတွေအနေနဲ့သုံးသပ်တာတဲ့အခါမှာတို့အနေနဲ့သဘောမပေါက်ဘူးတဲ့အာနာရီဆိုတာဘာလဲနော်အဲ့တော့ကို့အနေနဲ့ဒီအာနာမှုကိုစဉ်းစားတဲ့အခါမှာဘာကြောင့်အာနာတာလဲနော်အာနာရီလို့ပြောတာအာနာရီရဲ့နောက်ွယ်မှာအကြောင်းရှိတယ်နော်ကို့ဗမာမုန်းသွားမလားကို့ရဲ့အခင်မင်းပြတ်သွားမလားနော်ကိုကိုကိုအထင်သေးမလားအကြောင်းချက်တွေအများကြီးအဲ့တော့အာနာမှုဆိုတဲ့အကြောင်းအရာကိုကိုနေနဲ့ဇင်းမြစ်ကိုစဉ်းစားပြီးတော့မှာအဲ့ဒီပုံမှာအခြေခံပြီးတော့ကိုနေနဲ့တုံ့ပြန်မှုစဉ်းစားပါတယ်ချစ်စရာကောင်းတဲ့မြမယဉ်ကျေးမှုမှာအာနာမှုရှိတယ်အာနာမှုဆိုတာယူဆိုင်တာတစ်ဖက်သားကိုအာယုံထားတာတစ်ဖက်သားရဲ့ဆိုရင်ပူပါမှုတွေစိတ်ထားတွေကိုဥတည်ထားတဲ့အတွက်တနည်းအားဖြင့်ဒါဟာအင်မတန်မှမြန်နိုးစရာကောင်းနေထင်းထင်းထိုက်တဲ့အရာဖြစ်ပေမဲ့အာနာမှုလွန်ကဲလို့ရှင်တော့အာနာလို့အားပါရင်ဆိုတဲ့အချိန်ကြီးမဖြစ်အောင်တော့ခုအနေနဲ့စူးစမ်းဖို့သတိပေးကြပါလေအာနာရာအကန့်တန့်နဲ့အတိုင်းအတာတစ်ခုနဲ့စဉ်းစားဖို့လိုအပ်မှာဖြစ်ပါလေခုအနေနဲ့အရာရာအာနာပြီးတော့ခုအနေနဲ့သူများကိုယ်အထင်သေးတာမျိုးခုပုံမှာအခုရင်ယူတာမျိုးမဖြစ်အောင်တော့စူးစမ်းပြီးဖို့ပဲကျွန်တော်အနေနဲ့ဖြေပေးကြပါတယ်ကျေးဇူးတင်ပါတယ်ကဲခင်ဗျာဆိုင်နောက်ထပ်မေးခွန်းကတော့ပြဿနာကနေအမားတွေ့တာလားအမားကနေပြဿနာဖြစ်တာလားအချိုးကျဆက်သွယ်ပုံလေးသိချင်ပါတယ်တဲ့ဟုတ်ကဲ့ခင်ဗျာမေးခွန်းကတော့စိတ်ဝင်စားကြရပါတော့ဒီရှင်လူပြဿနာဥမာအခြေခံပြီးတော့အမားကအမားပဲမှာဖြစ်တော့ဟိုကျဆင်းကြတော့နော်ဒီပြဿနာဆိုတာရှိတာ solution ပေါ့လေဟို problem ဆိုတာရှိတာလူဆိုတာဟိုပြဿနာမရှိတဲ့လူမရှိပါဘူးဒါပေမဲ့ကံကြွယ်တဲ့အခါမှာအပြေရှာတဲ့အခါမှာမှန်တဲ့အပြေရှိတယ်လို့မှားတဲ့အပြေလည်းရှိတယ်အဲ့တော့အဲ့ဒါကြောင့်ဒီနေ့ပြောတဲ့ခေါင်းစဉ်ကတော့ပြဿနာကိုအခြေခံပြီးတော့ကိုယ့်ရဲ့တုံ့ပြန်မှုပုံမှန်အနေထားဟာကိုလူချင်းနဲ့ရလာရတာမရတာရှိနေတယ်အဲ့တော့ရလို့ရှိရင်တော့အောင်မြင်တယ်မရရင်တော့မအောင်မြင်ဘူးလို့အဲ့လိုပဲသုံးသပ်လို့ရပါတယ်။ကိုယ်နေနဲ့စဉ်းစားဖို့လိုတာတော့ကိုယ်ရင်ဆိုင်တဲ့ပြဿနာကိုရဲရဲဝံ့ဖြေရှင်းပါ။ဖြေရှင်းတဲ့အခါမှာကိုလူချင်းတဲ့အဖြေရရင်မှရ။အဲ့ဒီအဖြေကိုစဉ်းစားတာထက်သင်္ကန်းသာရအောင်လုပ်ဖို့ဒီနေ့ဆရာအနေနဲ့တိုက်တွန်းခြင်းဖြစ်ပါတယ်။ကဲခင်ဗျာနောက်ထပ်မိကွန်ကတော့မင်္ဂလာပါဆရာကြီးကျွန်တော်ကရုံးမှာ chief accountant ရာသူနဲ့အလုပ်လုပ်ပါတယ်အခုလောလောဆယ်တော့ covid နဲ့မို့အလုပ်တွေပိတ်ထားပါတယ်ရုံးမှာအထက်လူကြီးနဲ့လည်းအရန်ဆင်ပြေပါတယ်လူကြီးကျေးဇူးနဲ့အလုပ်ဆောင်ဝင်ကတည်းကပဲရာသူဆင်းဆင့်တိုးပြီးအလုပ်အကြောင်းတွေအလုပ်ပညာတွေလည်းတက်ခဲ့ရပါတယ်ပညာသင်တန်းတွေကိုလည်းတင်ကျင်တာတက်ရှင်တာကိုလည်းတက်ခွင့်ရခဲ့ပါတယ်ရုံးမှာလည်းအလုပ်လုပ်တာ10နှစ်လောက်အလုပ်မြဲခဲ့ပါပြီတငယ်ချင်းအချို့ကဒီလုံးမှာပဲမြဲမနေပဲအခြားအလုပ်တစ်ခုခုမှာအတွေ့အကြုံရအောင်အလုပ်ပြောင်းမှုတိုက်တွန်းကြပါတယ်။ဆရာကြီးရဲ့အမြင်လေးပြောပြပေးပါဦး။ကျေးဇူးပါဆရာကြီးရဲ့။ဟုတ်ကဲ့ခင်ဗျ။ဟိုကျေးဇူးတင်ပါတယ်ပထမဆုံးအနေနဲ့ Chief Accountant နော်ရှင်းကန်ကျုပ်ရာထူးရထားတာမင်းသားမနော်ဆရာတို့ဒီကနေ့အတိအမှတ်ပြုပါတယ်။ဟိုတောင်းတောင်းလူက Chief Accountant မဖြစ်နိုင်ဘူး။နော်အတွေ့အကြုံလေးရှိတယ်ပညာလေးရှိတယ်လုပ်ငန်းလေးရှိတယ်နော်အဲ့အရာလေးပေါ်မှာအခြေခံပြီးတော့ရခဲ့တဲ့အတွက်ဒါတော့ဒီမှာပြုလို့အဲ့တော့ဘဝမှာ choice ပါရွေးချယ်မှုတကယ်ကြီးနေရာတော့ပြောနေမယ်ဟာဒီနေရာပဲဆက်နေလို့ရှိရင်တိုးတက်ရတိုးတက်ကြောင်းမရှိတော့ဘူးစဉ်းစားလို့ရအဲ့တော့ခုနေနဲ့ခုနပြောဒီနေ့ပြောတဲ့ feeling forward မိဟိမန်ကျက်ဘဝဟိမန်ကျက်တည်ဖို့တို့လေကိုပါဖြစ်ချင်တာလေအဲ့တော့သူများ define လုပ်ထားတဲ့သူများအတိတ်ပဲဖွင့်ထားတာကိုအနေနဲ့ပြောတာကိုလူလူရှိမှမပြောပါဘူးသူတို့ပြောတာကိုပုံမှန်စီတာနဲ့ပြောတာဖြစ်တယ်ဆိုတာကိုလက်ခံတယ်တို့ရတွင်သူတို့ပြောတာထက်ကိုပါလူချင်းလဲကိုပါဖြစ်ချင်းလဲဆိုတာကိုစဉ်းစားမိပါကိုအနေနဲ့အခုချိန်မှာ Chief Accountant လုပ်နေရတယ်အလုပ်အကိုင်းရှိတယ်
အဲ့လိုမဟုတ်ဘဲနဲ့ကိုယ်ပိုင်လုပ်ထွက်လို့မလားဒါနဲ့ကိုယ့်ပဲ ສົງພະປີວ່າລູເບໄຕຕົງຈິມາເຈື້ອຈຸຈິມາໂອເຄຄະມຍາຊາຍນໍແຕ່ເມກົນລີຍາດໍຊາຍມິງລາວ່າຊິແຈມມາວ່າຊິມິງກົນລີເມກົນຄຶນຜິວ່າອະລົກຕະຄູມາທູຈູຈູຈົ່ງເລົ່າແດ້ຫຼູແນ່ອະລົກຕະຄູມາມະທູຈູແມ່ອະລົກຕະຄູຕະຄູປີ້ຕະຄູເລົ່າປີ້ອະແນງແນ່ແນ່ຈင်းຕີລາດາແນ່ຍີ້ມ້ວຍລາໄປນາອະລົກຕະຄູກໍປ່ຽນຈ້າຍແນ່ຕູແນ່ປະຖະມາຫຼູແນ່ດຸດຍາຫຼູບໍ
ဒီနမ်းမှာเนาะတခွဲ့ဟိုတော့ပစ္စည်းတခုပဲထုတ်ခိုင်းနေနောက်တခွဲ့ဟိုတော့ပစ္စည်းနိုင်ထုတ်ခိုင်းနေအဲ့ဒီခါကျတော့ဒါအောင်မြင်မှုရလဲဆိုရင်ပစ္စည်းအများကြီးထုတ်တဲ့အဖွဲ့ကကိုပြီးစင်ပြီးတယ်လို့ပြောတယ်ဒါတော့ဒီနေ့ပြောတဲ့ဥမာအခြေခံပြီးတော့အဲ့တော့ကိုအနေနဲ့စဉ်းစားဖို့လိုတာတော့ခုနမိပထမမိကုန်းနဲ့ကတ်စင်စင်ပါပဲကိုပဲဦးတည်ချက်ပေါ့ ကိုနေနဲ့နော်နန်းနန်းစစနော်ကိုဘာလဲလုံတတ်တယ်ဒီရတဲ့လုံတတ်တာစဉ်းစားစီချင်တာလားဒိုဒီမို့တခုတည်းဟိုပဲအယုံဆိုင်ပြီးလုပ်အဲ့တော့ဟိုဒီနေရာမှာပေါ့နော်ဟိုချိန်တော့လည်းဆရာပြောခဲ့တာရှိတယ် focus ဒါကိုတစ်ဖက်ကန်ကောက်အောင်လုပ်မယ်ဆိုတာလေကိုယ့်ရဲ့ဆုံးဖြတ်ဘူးအာဒိုရီမို့နန်းနန်းစစဟိုဝါလေးလုံမယ်ဒီဟာလေးလုံမယ်ဒါလေးကိုယ့်ရဲ့ဆုံးဖြတ်ဘူးရေးကြည့်တာ you have to live with it ဒါပဲဆုံးဖြတ်ဆုံးဖြတ်ဆုံးဖြတ်မှုကိုယ်ကလက်ခံနိုင်မှုပဲအဲ့လက်ခံနိုင်တဲ့စိတ်ကိုပဲမွေးဘူးပဲကိုအနေနဲ့ဒါလို့ပါဒါလို့ပါဆိုတာဆရာမပြောခွင့်မရှိပါဘူးကိုဘောကမဟုတ်ဘူးကိုအနေနဲ့အကြံပေးပြန်ရင်လည်းဟာတခုပဲလုပ်ဒါတို့ဒီမို့အများကြီးကိုဖြန့်လို့ဆိုတာလည်းပဲ တတိယနေ့တယောက်အခြေခံနေမတူကြဘူးကိုတို့ဘောကတော့ဒါပဲဆုံးဖြတ်ဆုံးဖြတ်မှုဒီကိုယ့်ရဲ့ဆုံးဖြတ်မှုဖြစ်ရမယ်ပတ်ဝန်းကျင်ရဲ့ဆုံးဖြတ်မှုမိဘတွေပြောတာတို့တငယ်ချင်းတွေပြောတာတို့လူဘောကမဲ့တွေပြောတာမျိုးကြောင့်လောက်ရမျိုးမဟုတ်ပဲနဲ့ကိုကိုယ်တိုင်းယုံကြည်တဲ့အလုပ်တစ်ခုလုပ်တာမျိုးဖြစ်အောင်တော့တူစားပြီးဘယ်တိုက်တွန်းချင်ပါလေကျေးဇူးတင်ပါတယ်ခင်ဗျာနောက်ထ
Alice in Wonderland. So that's our ugly pie. Hey, ma, Alice, red, climalia. A look at Lanzon Langua Yauto. The pinny to be twee. The pinny, grima. A little pinny bomachina. Johnny Gonchi, John G. Eroguna, Alice, climalia. John G. me. Good name, me and me good name. Bebet Wamla, Yabet Wamla. So, Johnny, me, and this. Maybe what you know, eh? Me, you check our body. The young book, Bedwamla, Yadwamla, Sure. Me go, yet a pity. Maybe a UHF of my mutiny. UHF machine, or a rock, Guna, you're out, Bianco, and this got papile. Now, Bedwamamadi, Bedwamamadi, Lucino, Ya, you be, do away. ကျွန်တော်မကိုနေနဲ့ဘဲသွားမှမတိအောင်ဖြစ်ပါခြင်းဦးတီကျက်တစ်ခုရှိပါညီမကျက်တစ်ခုရှိပါအိမ်မက်တစ်ပက်ရှိပါလို့ပဲကိုနေနဲ့တိုက်တွန်းညင်ပါတယ်အိမ်မက်မရှိပဲဦးတီကျက်မရှိပဲနဲ့ညာသွားမလားဘဲသွားမလားဆိုပြီးကြောင်ကြီးကိုသွားမေးရင်တော့ကြောင်ကြီးရဲ့အဖြေကမင်းဘဲသွားခြင်းနဲ့စဉ်းစားပါလို့ဆရာလည်းကြောင်ကြီးရဲ့ကြောင်ကြီးလိုပဲဘဲသွားခြင်းနဲ့စဉ်းစားပါစဉ်းစားပြီးရင်တော့ ညာလာဘယ်လားဆိုတာအလိုလိုရွေးချယ်တာရွေးချယ်ပြီးတာဖြစ်ပါလိမ့်မယ်လို့ပဲပြောခြင်းပါတယ်ကျေးဇူးတင်ပါတယ်
Okay, come here. Not to make one at all. Another that I don't look like I'm at the Lomo Mugo Kenya about it. And I will believe you be a Malaysia. I can be at it. Okay, come here. No, Mamigo and Anna Mugo, not to be a Migo and Anna Mugo. Anna did the cool, Julia. Don't chide. A queen, you eh? The Juliano, and you don't chuck canna, queen, you out, Jin and Nija. I don't do it to be born now. Ah, do all of me. No, the walk on Navi. Do Jada Lulu Yare. Jada Lulu Yare, do all Baba of you. No Jada, a queen, you do Yare. And a cuckoo, sensible do it. A little chick canyon la. The Julia canyon and all. The Julia, Jinimu, chicken move. Who's up, baby? Cuckoo, Nina canny. Anna is red, Salon don't be up. เมียเปียวเนี่ยอารมณ์ไล่ลงดิถ้ากูเจนน่ะนี่ล่ะแล้วกูนี่เนี่ยด่าอยู่เล่มกันญีมูถ้ากูอคุยอยู่ล่ะถ้ากูเลือดตรงนั้นหลุดอ่ะน้าเยยินนี่มูเนาะอคุยอยู่เรดูดิผิดเตะลูกกูกูมีเนาะอานาจะไม่ใช่ยิจิอ่ะอานาราแท้โยติเปียวได้ล่ะเปียวรู้เลยเนาะเสี่ยวเนี่ยตะกาเปียวอัสเซทติฟจะชูดิทีน่ะอานาราชอบไปไล่ มะหมูเนาะตะแกนเราลูกบัวมาเปียวติเปียวไล่ดาวเปียวยะเอลูตัตติมวยบาอานามุกูอเยชုံพี่တော့ลุจิตลูกินโบญินเนี่ยลูกอายชื่อบาเองตะแกนเราอานารามุตรุนี้เนี่ยตุ๊มยากูเนาะตุ๊มยาเอ้ชิกินหมูตันดาลูเหมียวนิดนุสร้างซาลูขึ้นนี่ล่ะผิดดาวတော့ตะดิปุสิจิมาเองโอเคบาสายเนาะ ตะคูก็တော့အမှန်ကိုယ်တော့မပြောရဲတဲ့စိတ်ကိုဘယ်လိုမျိုးပြပြရမလဲဆရာကြီးခင်ဗျားတဲ့โอเคခင်ဗျာအဲ့ဒီချက်ကဘယ်လိုလူငယ်တွေအားလုံးကိုအားပို့ပါတယ်เนาะဆရာတော့အမှန်တရားဘက်ကယက်တီတာကိုဆရာလက်ခံတယ်မန္နာပြောရရမယ်เนาะရိုင်းမှုမပြောရှိတဲ့အတိုင်းပြောရရမယ်တင်ပြရရမယ်အချက်လက်တွေเนาะတတိထောက်ထားနေတင်ပြဖို့တို့လေအဲ့တော့မန္နာဦးမပြောရတာဘာကြောင့်လဲဆိုတော့အကြောင်းကြီးကိုစဉ်းစားရင် มันน่ะပြောလိုက်လို့ရှင်လူကြီးอ่ะကိုယ်ညုံညင်မလားမန္နာပြောလိုက်လို့ရှင်လူကြီးอ่ะကိုယ်မချစ်တော့ဘူးလားမခင်တော့ဘူးလားကိုယ်ကိုမပေါင်းတော့ဘူးလားအဲ့ဒီစိတ်ကိုစိုးရင်စိတ်နဲ့ဖြစ်နေတာတကယ်တော့အမှန်ကိုမပြောရတာမဟုတ်အမှန်ပြောလိုက်တွေ့ရလာမယ်အကျိုးဆက်တွေကိုလက်မခံနိုင်တာငါအမှန်ပြောလိုက်ငါ့ကိုမုံသွားတော့မင်းငါ့ကိုမခင်တော့ငါ့ကိုမပေါင်းတော့ဘူးဆိုတာကျွန်တော်ကိုယ့်ကိုစဉ်
chicken yin ni mu di saw ma la ai bo ma mu di bi lo yue che ba lo be ko ni na tai tu ni ma le ဟုတ်ကဲ့ခင်ဗျာဆရာကြီးနောက်ထပ်မေးခွန်းလေးရတော့မင်္ဂလာပါဆရာကြီးရှင်ကျမကတထေးကိုဖြစ်နိုင်ခြေများတယ် theory အပိုင်းတွေ practical အပိုင်းတွေလည်းပါရှင်းပြပေးမယ်လက်မခံပါဘူးရှင်လုပ်ငန်းရှုံးပြနိုင်တဲ့အနေအထားရောက်နေပေမဲ့လက်မခံတော့ဘယ်လိုလုပ်ပေးရမှန်းမသိတော့ပါဘူးတဲ့ဟုတ်ကဲ့ခင်ဗျာဟုတ်နော်ကျွန်တော်အနေနဲ့ဟိုအားလုံးတူပြီးကြနော်ကိုကအတတ်ပညာရှင်အသိပညာရှင်ဖြစ်နေတော့ကိုလေးလာထားတဲ့ကိုတင်ယူထားတဲ့ကိုနားလေကိုကျွမ်းကျင်တဲ့အတိုင်းအထက်လူကြီးတွေတတိပဲဖြစ်ဖြစ်မန်နေဂျာပဲဖြစ်ဖြစ်သူ့ကိုတင်ပြမှာကိုတောင်းเนาะကိင္ကနာနဲ့ကြကြနန်းနာတတိထောက်ထားနဲ့ဖြစ်ဖြစ်စုစုတင်ပြဖို့ကကိုရဲ့တောင်းဖြစ်ပါရဲ့တင်ပြချက်ကိုလက်ခံတယ်လက်မခံတယ်ဆိုတာသူ့ကိစ္စကိုတင်ပြတိုင်းလက်ခံရမယ်လို့ကိုစိတ်ထဲမထင်နဲ့နော်ဇာတို့အဲ့ဒီပြဿနာတော်တော်ကြီးတယ်အာတင်ပြရင်ငါတင်ပြတော့လက်မခံနဲ့ငါတို့ကအတော့မကြောက်နော်နားမလဲဘူးသဘောမပေါက်ဘူးတော့မပြောနဲ့သူ့မှာတခြားကိစ္စကြီးရှိကို့အတွက်ဘာလို့နိုင်နေလို့စဉ်းစားရင်တော့အကောင်းဆုံးတရားကိုလို့ပေါ့ကို့တောင်းတန်တာတော့ကို့ကိစ္စမဟုတ်တင်ပြရေဖို့ဒူတယ်တင်ပြတဲ့ခံမှန်းနဲ့ကို့ရဲ့ပုဂ္ဂိုလ်ဆွဲမပါဘူးဒူတယ်အမြင်မဆောင်မှုဒူတယ်ရေးကြည့်တာကို့ပညာရှင်တယောက်အနေနဲ့အတက်ပညာရှင်တယောက်အနေနဲ့အသိပညာရှင်တဦးအနေနဲ့ဒီဆုံးလုံလောက်တဲ့အထောက်ထားတွေနဲ့တင်ပြဖို့ပဲအရေးကြီးတယ်လို့ပြောချင်ပါတယ်ဟု
Okay, come here, say. Now tell me, go on. Say, Mingalashi. Jama, lo, lo, de niama. Yadu, do, put the mat, then nip ye be. Lo, jolon, da, babi. Yadu, do, put the yara, pecha, kayara. Don't take now, she, babi. Tana, the kulo, mabe. Kufi, kufi, 90 kala jam, since I beat the babu, loop your body. Dodo, kufi kala mabe, management, bangaro. Yadu, do, da, babe. Hello, niama. Ye did tap ye, say, she, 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 The Kushida got up, management got Lumus at the Lumulo Tia Varishi, Jesu de Marishi. Okay, come here. What do I so around? No, promotion do the Yarabi. Kuna entitlement book. A change, we know the dance. Look and look at the look, the little look day. Yachin a lake is on a swimmer. The promotion of good way Yadinate is out. ကိုရင်တည့်ရတယ်အဲ့ဒီခါမှာကိုကုမ္ပဏီကြီးတဲ့နေရာတော့ဆရာမတည့်တဲ့အတွက်ဝန်ထမ်းတယောက်အနေနဲ့ကျွန်တော်ကုမ္ပဏီကြီးတွေမှာတော့ပရိုမိုးရှင်းကိစ္စတွေအားလုံးဟာဒါရိုက်သက်ဆိုင်တာတော့အချာပေါ့ကိုမန်နေဂျာကိုအထက်လူကြီးတွေနဲ့ပတ်သက်နေရတဲ့ဆိုပေမဲ့ဟုတ်တကယ်တာဝန်ရှိတဲ့ဌာနတော့အချာတာဝန်ရှိတဲ့အတွက်အဲ့ဒီအချာဒါရိုက်တာနဲ့တိုင်ပင်မှုတွေကျွန်တော်အစအလုပ်ဝင်န
ဆောင်းဆောင်ကြီးပြင်တော့เนาะဒီအချိန်ပေါ်မှာအခြေခံပြီးတော့လုပ်တဲ့ပုံမှာအခြေခံပြီးတော့ပရိုမိုးရှင်ရဖို့ရှိတယ်အခုဒီမရသေးဘူးကျွန်တော်မရပါမယ့်ကျွန်မမရပါမယ့်တခြားလူတွေကတော့ရအောင်ရပြီအကျိုးအကြောင်းကိုရှင်းပြဖို့လိုတယ်တင်ပြဖို့လိုတယ်အဲ့တော့အဲ့လိုတင်ပြဆွေးနွေးပြီးတဲ့အခါမှာအကြောင်းရင်းကိုသိလာရင်တော့ဒီမှအနေနဲ့ဘာလုပ်ရမလဲကျွန်တော်အနေနဲ့ဘာလုပ်ရမလဲဒါလို့ဖြစ
promotion may have it wet. General Nina looking guy and say, Your God is wrong. The HR Nadi to say, Timbia, who do it? Jijira, Coco, don't up. The Tamatari, Simi Siganda, go mayagera, Pajongle, Sure, John, you, Shabiroma, go in a body, you in nine nesure, a yari, you know, since I be looking all the way, take on to my Jesus. Not a making other. တငယ်ချင်းကအလုပ်တွေအများကြီးလုပ်ပြီးအောင်မြင်ခဲ့ပါတယ်ရှင်လုပ်ငန်းတဲ့နှစ်အနည်းငယ်မှာတိမ်ပေါင်းများစွာဆုံးရှုံးပြီးအလုပ်တွေဆက်လုပ်ဖို့မရေဖြစ်နေပါတယ်ရှင်သူကတယောက်တည်းရုံးကန်နေရာသူမို့သူ့ကိုအရင်လိုပြန်ရက်တင်နိုင်အောင်ဘယ်လိုအားပေးရမလဲသိချင်ပါတယ်ရှင်သူကစက်ပြစီစက်ယုံစိုင်းကဲပစ္စည်းကြောက်လုံငန်းစသည်ဖြင့်လောက်ကန်ကဲသူဖြစ်ပါတယ်ရှင်ဟုတ်ကဲ့ခင်ဗျာ ကိုဗစ်ကြောင့်လည်းပါတယ်အဲ့တော့အခုဒီစီးပွားရေးပုံစံပေါ့လေကျွန်တော်ပြောခဲ့လို့အလုပ်ကိုင်းနေဖြတ်ပြီးလုပ်တဲ့လူရှိတယ်တချို့ကြတော့ပစ္စည်းတစ်ခုလည်းဝန်ဆောင်မှုတစ်မျိုးတည်းကိုအစီခံတော့အခြေခံပြီးတော့ဥစားပြီးလုပ်တာရှိတယ်ပုံစံနေမတူကြဘူးပေါ့အဲ့တော့အခုလိုအရှုံးနေပေါ်တဲ့အခါမှာဘာလုပ်ကြမလဲဆိုတဲ့အခါကျတော့ကျွန်တော်အနေနဲ့ပြောတာတော့ resilience ပေါ့ kindness ရှိဖို့လိုတယ် ဆိုဝိုင်းပေးရရရနော်စီဝိုင်းပေးရရအခုဆိုတော့ကိုဗစ်ကြောင့်နော်ကိုဘလို့မှမတတ်နိုင်တဲ့ကိစ္စကြောင့်ပေးရတာရရနော်ဆက်မလုပ်နိုင်တာရှိအဲ့တော့ကိုအနေနဲ့သုံးသပ်ပုံလူတာတကယ်ချင်းကိုနော်သူဖြစ်နေတဲ့ရင်ဆိုင်တဲ့တကယ်ချင်းကိုသုံးသပ်စီချင်တာတော့အဲ့လိုဖြစ်ရခြင်းဒီအတွင်းလားအပြင်လားကိုကြောင့်လားပတ်ဝန်းကျင်ကြောင့်လားပတ်ဝန်းကျင်ကတော့ကိုပြင်လို့မရ ကိုဗစ်ကြီးကိုဘယ်လိုတာလို့ရအောင်မြင်တဲ့လုံမရှိနေအများကြီးရှိပါတယ်အဲ့တော့ကိုအနေနဲ့ဒါကိုအာယူပြီးတော့ဂလိုဘယ်ဆိုင်ကယ်လည်းလုတ်ကျောက်သားမတိမာလည်းလုတ်ဟိုလည်းလုတ်ဒီလည်းလုတ်ဆိုတာထက်ကိုကိုအနေနဲ့ဘာကိုဦးစားပေးပြီးလုပ်မလဲကိုအတွက်เนาะအများရမယ့်အလုပ်ဒီဘာရှိတယ်အခွင့်အရေးတွေဘာရှိတယ်စဉ်းစားပြီးတော့ဆောင်ရွက်ဖို့လိုအပ်မယ်လို့အပြီးပါနော်လုပ်တဲ့လူကစိတ်
Dini biar gangsen ia tu share lupa. Jadi om ini kekiri, sosok muda ni, om ini muda orang. Cila ni sambil bu, kau ni nanti dombi baru be, jadi ni api jemari. Okay, kamya. Saya nak cakap macam apa? Saya kamya, biasa nari macam lain, belu air, biaya la, anglo amalek kamya.
try again อมีเฮียนากุกุกูอามุยตะลุงก้องมูลูเรดุ๊กไดขึ้นเมลูบลูมาตะโยลูเมียดุ๊กไดออมีเมลูไม่ขึ้นน่ะดุ๊กไดคําอามาชีมา อมีนาบาผิดนอกท่านลงมาปุดีดีเจนเนี่ยไม่ปีนอกดีเจนเนี่ยลงดีเนี่ยเนี่ยไม่อยากนอกตะเนียตัวมั้ยดีแต่เนี่ยลงๆไม่อยากนอกแต่เนี่ยลงมั้ยลูกกูนี่เนี่ยตะเงินยูอาบีมากูกูนั้นแลอาบีเนาะกูนี่เนี่ยอม่าดิชีมาเสียรุ่นแลอม่าดิชีเกยอ่ะมาออมีนาดิชีเกยอ่ะกูรู้จินามาผิดตาดิกูสุดอลลาร์ดิไม่อยากแกดิอม่าอีเด้แต่เป้สุดอลลาร์ย่าเมลูไม่สนานเนี่ยเนาะ ตัวใดไม่ผิดเลยเมลูไม่ทินเนาะตัวใดไม่ผิดขึ้นมาผิดบ่ว่าสว่าดาอุติเจชีวรกูตองผิดแต่ไม่ผิดแต่สราก็รู้กูนี่เนี่ยตัดนั้นซุงจู้ซาดล่ะกูกูมีจู้ซาเกลุบ่ออมเนี่ยน่ะไม่ตัดนั้นนอกดิจิงจู้ซามาปุดิดิจิงมาออมเนี่ยน่ะบาผิดเลยนอกดิจิงออมเหยียงลงมาป้อลูกูกูกูอาบีบาลูกไปไต่ตรงขึ้นมาเลยเจซุติมาเลย ครับเนาะถ้าไม่กลัวเนาะอภิเษกได้หัวเมียหมู่ฤดูจิตุติมาได้ရှင်ลงงานกล้วยมาอสิงคมหมู่ฤดูก็อควรแล้นลินเนี่ยแม่อยู่ปีจุษาลุตุตะแค่บาได้อมาตะชู่ชื่อเป็นแม่แล้วปินไหนแค่บาปีที่จินดาก็อสูเมตมาฤดูเนี่ยเสร็จๆเนี่ยคามาบลูเสร็จๆติมาได้แล้วရှင်อเมียได้ไม่ก้าวเมียตะๆอเมียเนี่ยจี้ตะตูฤดูบาได้โอเคครับเนี่ยกูก็รอเนาะโหด่าเลยน้าเลยบาดิเชิญรู้กูอ่ะ 2မျိုးပေါ့လေ mindset ကကောင်းမြင်ဝါဒနေအဆိုးမြင်ဝါဒဆရာတို့စီမံခန့်ခွဲမှုတဏ္ဍာနေပြီးတဲ့အခါမှာဖန်ခွဲတစ်ခွဲထဲမှာရေတစ်ဝက်ကိုအပြည့်ထည့်ပြီးတော့အေးတက်တူပြတယ်ဖန်ခွဲထဲမှာနော်ရေညပတ်တယ်လို့ဘယ်လိုမြင်လဲတချို့တွေကတဝက်ပြည့်တယ်မြင်တယ်တချို့တွေကတဝက်လက်တယ်လို့မြင်တယ်အင်္ဂလိပ်လိုက half full half empty ကျူရီယာနက်ဂတီးဗ်နော်အကောင်းဆုံးမြင်တဲ့လူကြီးရှိတယ်မွေးတယ်သူတို့မှလည်းအကြောင်းလေးရှိမယ်သူတို့တမိုင်းလေးရှိမယ်ပတ်ဝန်းကျင်လေးရှိမယ်သူတို့အားပေးခဲ့ရီမဟုတ်ဘူးဒီမှာမိဘတွေလည်းပါမယ်တကယ်ချင်းတွေလည်းပါမယ်ဆရာဆရာမတွေလည်းပါမယ်မိညာလိုက်တာမင်းအစဉ်ပြေဘူးအဲ့လိုထထထထပြောတဲ့ခါကျတော့ကိုကိုကိုတင်ငင်လာတယ်ကိုကိုကိုအားငင်လာတယ်အဲ့ဒီခါကျတော့ကိုကိုအကောင်းမမြင် ကျန်နေနေတော့အဲ့ဒီအကောင့်မမြင်တဲ့စိတ်ရှိတဲ့လူနဲ့ဘူးရရှောင်မှုတို့အခုဆိုရင် COVID-19 ရောဂါပိုးရှိတဲ့လူတိုင်းတို့နဲ့ကန့်ရင်တော့ကိုရောဂါကူးမှာကြီးကြီးတာဖြစ်နိုင်လို့မပေါင်းနဲ့ဖြစ်နိုင်လို့သူတို့နဲ့စဉ်းစားတဲ့အခါမှာကိုကိုလုံခြုံအောင်ကြိုးစားသူတို့ကတော့ကိုယ့်ရဲ့အကောင့်မြင်တဲ့စိတ်ကိုသူကလွှမ်းမိုးအောင်လုပ်မှာဘာမင်းကဘာဖြစ်လို့လောက်တောင်ကိုကိုအကောင့်မြင်နေရလဲ အချင်းချင်းတော့ဒီဆိုးနေတယ်မမြင်ဘူးလားဆိုပြီးတော့ကိုယ့်ကိုနော်ကိုယ့်ရဲ့အမြင်ကိုပြောင်းဖို့သူတို့ကြိုးစားမှာပြီသူတို့ကသူတို့အကောင်းမမြင်တာဟုတ်သူတို့ကသူတို့အေးအေးဆေးနေတော့ပြဿနာမဟုတ်သူတို့ရဲ့မကောင်းမြင်တဲ့အမြင်တွေကို COVID လိုပဲသူတို့မှရှိတဲ့ရောဂါပေါ့စတစ်ဖြစ်နေတာကိုယ့်ကိုအိမ်ထဲမှာနေရင်တော့ဘာမှမကူးဘူးတို့ရတွေအဲ့ဒီ positive ဖြစ်တဲ့လူကလူပုံတယ်လူများရှောက်သွားရင်တော့လူတွေအားလုံးကဒုက္ခရောက်ကုန်ပါ ကျန်နေမှာကျနော် positive ဖြစ်တဲ့လူနဲ့ရှောင်ပါဘိုးရှောင်နော်သူတို့ကကိုယ်ဒုက္ခပေးမဲ့လူတွေကိုယ့်ရဲ့စိတ်ဓာတ်တွေမြင့်နေတဲ့စိတ်ဓာတ်တွေကိုရော့အောင်လုပ်မဲ့လူတွေပေါင်းစရာမလိုဘူးလို့ပြောတော့ထင်တယ်သူတို့လည်းပြင်လို့ရမှာမဟုတ်ငွေတွေကသူတို့ကမကောင်းနဲ့မကောင်းမြင်ပါတာခံွက်ကိုကြည့်လိုက်ရင်တဝက်ကိုပဲမြင်နေလူကိုနေနဲ့တဝက်ကိုပြည့်တဲ့လူမြင်အောင်ကြိုးစားပါလို့ပဲတိုက်တွန်းနေပါတယ် โอเคครับยายนอกถ้ามีกวนก็တော့အခုချိန်မှာယောဂအကြောင်းတွေကပိတ်ထားတော့အင်္ဂလိပ်စာလေ့လာဖြစ်ပါတယ်ဒါပေမဲ့တူးတက်လာတဲ့မထင်ပဲပို့ပို့ပေးလမ်းပြောင်းနေမိပါတယ်အဲ့ဒါလေးနဲ့ပတ်သက်ပြီးအကျဉ်းချင်လေးပေးပါအောင်ရှင်တဲ့โอเคครับယောဂအကောင်းတဲ့တမီးအခုချိန်မှာเนาะအခုရေးပဲကျောင်းနေပိတ်ထားတာဝန်ထဲရှိအောင်ပို့เนาะကျောင်းသားဆိုအကျောင်းတက်အောင်เนาะကျောင်းနေတက်တူးဒီ
English are then in the watcher. To lava, Kekiri Shimapo, no face to face. The managers are they are a tech, guru remote. E learning they are a kete, Malu, Lila kete, Dudone, Gukimaro, David Lila Roma, who telephone and Lila Luyari, go at Nandani Danda, Kuye, no, the Atan, Upure pronunciation. Dari Arum Ubu Sizero Yari Nipinari Shinevi. Arario, don't chava. Kekero Shimabo, language one Luevu. Kogorale, language that but the line they. No, the money. English Arum Wiria. No, Jaruti, Jonte Aradwe, Angalidia, Mujuria, English are Ningyar, Kuma, Keke, Mishivi, Chava, the air come, Kuma, Kekeshi. Pada Zagazura, Jaru Kekene, Jonguia, the Mekukema, Nipinari Shiro. ကိုနေတဲ့အစဉ်ပြေတယ်တချို့မို့ကိုနေတဲ့တိုက်တွန်းနေတာကျူးစားပါအင်္ဂလိပ်စာတောင်းလို့အင်္ဂလိပ်စာတက်ဖို့လူတယ်ပြောတာဖို့လူတယ်ဖတ်တတ်ဖို့လူတယ်ရေးတတ်ဖို့လူတယ်ဖတ်တတ်ရုံနဲ့မကျေနပ်နဲ့နော်ရေးတတ်အောင်နဲ့ကျူးစားပြောတတ်အောင်နဲ့ဒုဖို့ပဲကိုနေတဲ့တိုက်တွန်းနေပါတယ်ဆရာတို့ဘုခေမှာတော့အင်္ဂလိပ်စာဒီနော်ဒီ business ဖြစ်နေပြီစီဝါရေးလုပ်တဲ့အခါမှာဒီကြွချင်းလေးမှမှုတိတ်ပါပညာရှိနေအားလုံးတို့ကဒီကအင်္ဂလိပ်စာပဲအင်တာနက်နဲ့ပတ်သက်တဲ့အင်္ဂလိပ်စာကြွချင်းမှုတိုးတယ်အဲ့တော့အင်တာနက်မှာရှိတဲ့ကိုယ့်ရဲ့ပညာတိုးတက်ရတိုးတက်ကြောင်းတွေအားလုံးကအင်္ဂလိပ်စာကြီးဖြစ်နေတဲ့အတွက်အင်္ဂလိပ်စာကိုကြွချင်းလေးမအောင်လုပ်ဖို့ပဲဆရာတို့တိုက်တွန်းခြင်းပါတယ်ကြိုးစားကြပါလို့အားလုံးကိုမေတ္တာ
ကျက်တဲ့ဒီပြည်စုံတို့ကင်းနန်ဒီပြည်စုစင်းရှားရီရှိဖို့တူတယ်အဲ့ဒီပုံမှန်မူတည်ပြီးတော့ပြောရရင်ကုလိုပဲတတ္တိရှိရှိနေဖို့ပဲကိုကတော့တိုက်တွန်းအားပေးတယ်ဆက်ပြီးလို့ပါခင်ပါပဲเนาะလူတွေကကြိုက်ချင်မှကြိုက်မယ်အမှန်တရားကိုကြိုက်တယ်လူเนาะအမှန်တရားကိုပြောတဲ့လူတော်တော်ရှားတယ်เนาะရှားလို့ဘယင်းကြီးအဆိုးမရှိဘူးလို့ပြောခြင်းနဲ့ပြောတာကိုခံနေတဲ့ဘယင်းနဲ့အိတ်မရှိဘယင်းချောတာက
Okay, sorry. Not that Mekumaro. Say, I say, a cool yet by a load of them, yam yam, my tea, need added, I might send me a bee bow shay. A jacuco can yen so need a soupy, Bama, Malo, Yamakaya, Pilla Valle, come up gown and chain my juice, I know, send me a nine bulla shay. Okay, yeah. I don't know, old me be a visabo, be a tema bet a kind of paddle. Can look your look of your. กันสว่าอลุบไปถ้ากูน้าเลยได้ปุ๊บซะเนาะกันซูได้กังๆนี่สว่าอลุบกูมาหมดทีนี้ตู้ซะว่าเนาะกูกันเนี่ยปัดตะลุกกันลุบลงไหนเล็กช่อราหมูผิดเสียอยู่เสียเรางาตัวนี้อารมณ์อากูนี่เล็กไม่ช่อเลยเนาะกันหมดอลุบบาผิดเลยมาอมิมซ้องชุ่มเนี่ยอลุบลงเลยบาผิดเลยเสร็จตู้ซะไม่ช่อเลยเนาะ don't give up ကျွန်တော်အဲ့ဒီမလျှော့တဲ့စိတ်ကိုတော့ကျွန်တော်မွေးစေချင်တယ်မလျှော့တဲ့စိတ်နဲ့မိမိဘဝကိုရှင်းတန်းကြပါရင်ဆိုင်ကြပါလို့ပဲတိုက်တွန်းချင်တယ်အားလုံးကိုတော့မေးတဲ့လူတွေမကောက်ကျွန်တော်နားထောင်တဲ့လူတွေရောဖေ့စ်ဘွတ်ကြည့်တဲ့လူတွေအားလုံးကိုတိုက်တွန်းချင်တာတော့ဘယ်တော့မှမလျှော့ပါနဲ့ကိုကိုကိုယုံကြည်ပါကိုကိုကိုလက်ခံပါကိုနေနဲ့မဖြစ်နိုင်သေးတာပဲရှိတယ်မဖြစ်နိုင်တာဘာမှမရှိ
ဟုတ်ကဲ့ခင်ဗျာနောက်ထပ်မိတ်ခွန်းကတော့ဆရာကြီးရှင်တမီးကယူနီဗာစီတီစတူဒန့်တယောက်ပါဘီဇနက်မန်နေဂျ်မန့်မေဂျာနဲ့တက်ရောက်နေပါတယ်အခုလိုအကြောင်းတွေပိတ်ထားတဲ့ကာလအတွင်းမှာလုပ်ငန်းခွင့်ဝင်ဖို့အသင့်ဖြစ်နိုင်အောင်ဘယ်လိုတွေကြိုးတင်ပြင်ဆင်ထားရမလဲဆိုတာလေးသိချင်ပါတယ်ရှင်နဲ့ဟုတ်ကဲ့ခင်ဗျာ business management တင်နေတာတိုက်တွန်းနေအားပေးတယ်နော်ကိုနေနဲ့ဒါကိုဘာသာရပ်ဖြစ်နေတာမှု
YouTube download yari. CID, no, Imdantishare, Bamukari, Pura Sura, not Hamu Yari. A leeching yondo. Oh, a piece of knowledge Yamalu. Say, I don't know nothing, Dovi. A leeching look, no, Lila. But the Pekale, a Kavi Miabo, no, Mimi, Daku Chini Medilu. Kunin a jong to pet any yavi man, Mimi Nepabunchem, Midazu, Bivarima, a loo. No, see why Longani she, no, eight about bowing. So I want to ask all the Madana Google right there business experience book. The business management of going that practical need on literary charity in your chit or good in that sign you put to the see why look see I do in our numeric out on digital see why look no good in it and then you make sure you go so lonely yavi no a side of lady delivery boy a new new book good in it see why look at it. The business management was the only thing you need to open it. That would see why I looked at it. To share on lowing the chainy, which in my jama day at chain, kala quema, go yet. No, the practical book. That would judge up, see why you. To get on the booty, do it. Not say no, in a better to go, yan a better to go, no, a better to a young. No, the shallow pop there in a better to teach with some who. The museum of your tech. Go around, let me judge up. A twig on the suit. ຊິຫນີແດກຸນຍິມມາໄດ້ກຸນນີ້ແນ່ຊິວ່າໃຫ້ມາທ້ອງໄນນໍກຸນນີ້ແນ່ນໍອະນີນາມາຊິແດດົງງານນີ້ມາກູຊောက်ປິໂລກຸນນີ້ແນ່ອ່ໄຊມາຍອະລຸດດີໂວເລຸປີບໍ່ແມ່ຊາໄຕຕົງຈິມມາໂອເຄຄະຍາຫຼັງຈາກເມກົນລະຍາດໍຊາຍຊິນອະຄູໂຕຣິສໂຕຣິສອິນດັດສະຕຣີມາເລົ່າຫນີບາແດເລົ່າຊິນແນ່ກູດີແລ້ຊິໄປແມ່ອະຄູໃຊມາດໍໂຕຣິສອິນປາຍແນ່ ပါလုံးမလုံးမရပဲလမ်းပြောင်းနေတယ်လို့ဖြစ်နေပါတယ်အခုလုံးလုံးဆက်ကိုတူရစင်ပိုင်းလိုအပ်တာတွေဖြစ်စည်းတာပို့ကောင်းမလားတခြားလို့ပဲလို့ရမလားဖြစ်နေပါတယ်လေးလာစရာတွေတစ်ချိန်လုံးလုံးနေတော့လဲကိုကိုကိုအလုံးမရှိလို့တိတ်ငယ်တယ်လို့ဖြစ်နေပါတယ်ရှင်အဲဒါဝင်ပြန်ထားပါတယ်ဆရာရောက်ကဲ ဒီမှာရှိအနေနဲ့3B ဂျင်နာကိုတယောက်တည်းအားငယ်တာတွေထက်ကိုကိုအနေနဲ့ဟိုအင်တာနက်တွေဘာတွေခောက်ကြည့်ပြီးတော့เนาะကျွန်တော်တခြားနိုင်ငံတွေမှာတူရစ်စမ်စက်တာမှာလုပ်တဲ့ဘာတွေလုပ်နေကြလဲသင်္ကန်းစာတွေယူကြည့်เนาะသူတို့ဘာတွေလုပ်နေလဲစဉ်းစားလိုက်လို့ရှိရင်အခုတူရစ်စမ်မှာတော့เนาะအခုတို့အကဲကဲကြီးကြားထဲမှာတော့ကျွန်တော်တူရစ်လုပ်ငန်းတွေကိုလုပ်နိုင်တဲ့အခြေအနေတွေရှိတယ် ကိုယ်တိုင်ကိုကြမလုံနိုင်တော့ဘူးဖစ်စကယ်လီမလုံနိုင်မဲ့ဗာချွယ်ပေါ့ဒီရီမိုးတ်နဲ့တူရစ်စမ်ကိုလုပ်နေရတဲ့အများကြီးတွေ့ပြီးတော့မှတူရစ်စမ်စက်တာမှာလုပ်တဲ့အတွေ့အကြုံအခြေခံပြီးတော့အဲ့ဒါနဲ့ဆက်ဆက်တဲ့ကဏ္ဍတွေမှာကိုယ့်အတွက်အခွင့်အရေးတွေရှိသလားဒါလည်းစုံစမ်းပါအဲ့ဒီပုံမှန်အခြေခံပြီးတော့အခွင့်အရေးရှိရင်တော့အဲ့ဒီမှာလည်းပူးတွဲလုပ်ပါလို့ပဲတိုက်တွန်းခြ
ဖြစ်ပါတယ်ဟုတ်ကဲ့ပါဆရာကြီးနောက်ထပ်မေးခွန်းကတော့လုပ်ငန်းခွင်မှာအတော်ကိုနေရခက်ခဲနေပါတယ်အလုပ်ကိုလုပ်ငန်းလို့တဘောမထားတဲ့လူကြီးအကြိုက်အနေနဲ့နေတဲ့သူတွေဒါလက်ခမောင်းခတ်တဲ့အတိုင်းဝိုင်းဖြစ်နေပါတယ်ဆရာကြီးပြီးတော့ပညာရေးအတိုင်းဝိုင်းမှာကျင့်ဝတ်သိက္ခာဟာတံမိုးမဲ့လို့ဆက်ဆံခံရပါတယ်လူတို့လိုမူချားတဲ့လူတွေကြမှာနေရခက်ပါတယ်ဆရာကြီးရဲ့လက်အောက်ငယ်သားများကအစတာတောင်းတာယာနဲ့တက်တာမဲ့ချင်းတွေကိုဒါကိုကွက်ရဲ့ဖြစ်နေရနေရမို့စုံမစကားနဲ့အတူစိတ်သက်ခွန်အားလေးတွေမိတ်ချပေးပါဆရာကြီးရှင်တဲ့ဆရာကြီးရဲ့ဟုတ်ကဲ့ခင်ဗျာဒီဆရာနေနေပေါ့နော်ဒီလိုဖြစ်တာဦးအခုရှိတယ်နော်ကိုအနေနဲ့တယောက်တည်းဖြစ်နေရေ lonely ပေါ့အမငယ်နဲ့နော်အမှန်တရားပဲကရက်တီနော်လူတတော်ကအမှားလုပ်နေတာကိုကိုတယောက်တည်းမှန်တာဆိုဘာဖြစ်လဲတယောက်တည်းနေနော်အထောင်ဖြစ်လို့သူတို့လည်းလိုက်ပေါင်းမယ်ဆိုကိုလည်းသူတို့လိုအမှားဖြစ်တဲ့လူဖြစ်သွားမှာပေါ့လူတယောက်မှာအသက်ရှင်တာဘာနဲ့အသက်ရှင်လဲသိက္ခာနဲ့အသက်ရှင်တာနော်အကျင့်စာရိတ္တနဲ့သက်ရှင်တာလူကြိုက်များဖို့မလို့လူချစ်များဖို့မလို့
มองมองลงปุ๊บเปล่าหมดเนาะอมันเดียไปก็ยัดดีบาติกาชิชินี่บาเผ่ามาดีจีบาลูกเสียอภิเจนอยู่ก็ไม่ใส่เนี่ยเนาะตรุอฉินี่กองอ๋อสินปีอ๋อตรุลุนี่แหละหมูจินนี่กูว่าเสียเนาะดูจีอ่ะญัณนามาไปเลยบาผิดเลยกูว่าติกาชิหมดเลยเล็กอย่าตําหมดดูเลยแต่เจ้ามีเนี่ยดูเสียอภิเจนเราอธิจารย์ผิดตาเอาลักษณะอย่างดูซะ มาดีจังผิดเลยทำไมงาอามันเดียไปก็ยัดดีเลยที่จะบอกได้ลูกได้ลูกดีอาลูเนี่ยตัวเบาไม่หรอกตัวเนี่ยกูเนี่ยเส้นเบี้ยลูกเป็นแม่กูว่าอามาอูตัวเบาเนี่ยลูกเช่นกูบอกว่าดำมือไม่ใช่หรอกยิ่งมาชีเรื่อยๆอาลูมาจะมาดีนี่กองเสียงเราดำมือใช่เลยบอกว่าที่สองสี่เจนเนี่ยโดนเองงามาดำมือใช่เลยลูกดีลุงเอริทุกที่เอ็มย้ายมุ้ยพัวสี่เจนเนี่ยแต่ที่ชี้ยาวเนาะกูว่าอยู่ยาวดูไปใต้ต้นไม้ โอเคครับเนี่ยแต่เราจะมีครับเนี่ยแต่แม่ทาร์เช่นนี้เลยพี่ตัวบาบีครับเนี่ยโอเคน้องเทมมี่มีนี่เลยเบโกนี่เลยชิบากาเสียจีอีฟิฟฟ์เป็นบางวิญญาณวิญญาณทารุยาบาร์ครับเนี่ยใช่ครับเนี่ยจันทร์เราบอกเป็นดาวส่งต่อไปบาร์เมนเนาะโอเคอารมณ์เจสุติมาเลยอารมณ์กูนี่เนี่ยกองอาบีจะมาเลยดูว่ามาอมยิ้มหรือยาวสิโอเควิมยาโอเคเคดีเซ็งกงมูรีตาสี มาอมยินอะไรสิถ้าอยู่จอลันไหนพี่รู้คุณยินอะไรขึ้นมาเจ็บเหวี่ยงพี่ชายเนี่ยจูจ้าบ้าลูกใต้ต้นจะมาอารมณ์เจสุจะมาเจสุบ้าใช่ไหมครับนี่เจสุได้ไหมนี่ตัวดีได้ไหมนี่เปลี่ยนไปไหมได้เสียนั่นดีเลยยาวไปได้โอเคครับ